တကယ်ဘဝအစစ်အမှန်ဆိုတာပြီးသွားတဲ့တည်ဆုံးသွားတဲ့အတိတ်ကအမှတ်တရတွေလည်းမဟုတ်တလို့မမွေးဖွားသေးတဲ့အနာကက်ထဲကစိတ်ကူးရင်အိမ်မက်တွေလည်းမဟုတ်ပါဘူးပြစ်ဆုံးပန်ထဲမှာနေတဲ့သူကသာတကယ်ဘဝထဲမှာနေတဲ့သူဖြစ်တယ်ဒီတော့ပြစ်ဆုံးပန်ကိုပဲအာရုံစိုက်ပါအောင်မြင်ရင်အောင်မြင်မှုကိုမရှာပါနဲ့စွမ်းရည်ပြေဝမှုနဲ့လုံလောက်မှုကိုပဲရှာပါဖြက်လန်းနည်းတွေကိုလည်းမတုံးပါနဲ့လူတွေဟာကိုယ့်ဘဝရဲ့အရှင်သခင်တွေဖြစ်ကြတယ်လူတွေရဲ့ကံကြမ္မာတွေပေါ်မှာထိုင်ပြီးတော့မှဆုံးဖြတ်ချက်ချနိုင်တဲ့စွမ်းအားရှိတဲ့ထူးခြားတဲ့သူဆိုတာမရှိဘူးကိုယ့်ရဲ့ကံကြမ္မာကိုကိုကိုတိုင်းပဲဖန်တီးရမယ်ဆေးကောင်းရင်ယောဂတက်တာမှာပဲဒီဆေးကိုဘလူပြင်ဆင်ထားတယ်ဘယ်ကရရဲဆိုတာသိစရာမလိုပါဘူးကိုရဲ့ကိုပိုင်းစိတ်ကိုပြန်ကြည့်ဖို့ကြောက်နေတယ်ဆိုတာကိုမင်းဝန်ခံရမယ်ဒီတော့တခြားသူတွေရဲ့စိတ်ကိုမင်းထိုင်ကြည့်နေတယ်လို့ကိုယ့်ရဲ့စိတ်ကိုလည်းပြန်ကြည့်ဖို့ရည်ရင်ရမယ်တခါမှမရဘူးတာကိုလူကြည့်ရင်တခါမှမလုပ်ဘူးတဲ့အလုပ်တွေကိုမင်းလုပ်ကြည့်ရမယ်အချင်းကာလရင်းကြာသွားလို့တော့ကိုယ့်ရဲ့အိမ်မက်တွေကိုမဆုံးရှုံးပါစေနဲ့အချိန်တွေကတော့ကုန်နေမှာပဲမင်းတို့တိတ်အရေးကြီးတယ်ဆိုရင်မင်းနီးလန်းရှာလိမ့်မယ်မင်းတို့အရေးမကြီးဘူးဆိုရင်တော့မင်းစင်ကြီးတွေပဲရှာလိမ့်မယ်ဥပ္ပခာပြုမှုအမုန်းတရားဆန္ဒပေါင်းသင်းဆက်ဆံမှုဂယုဏစိတ်ရှိမှုအလူအဒန်းချစ်ချင်းမြတ်တာအဆရှိတဲ့လူသားတွေရဲ့အရေးသွေးနဲ့စိတ်ခံစားမှုတွေကဘာသာတရားစီကလာတာမဟုတ်ပါဘူးဘာသာတရားနဲ့လည်းမဆိုင်ပါဘူးဒီတော့ဘယ်ဘာသာဝင်မဖြစ်ဖြစ်ဒီလူသားဆံမှုတွေလူသားတွေရဲ့အရေးအသွေးတွေကိုပိုင်ဆိုင်လို့ရပါတယ်စစ်ပွဲတထောင်အောင်နိုင်တာထက်ခုကိုကိုအောင်နိုင်တဲ့သူကိုမှအောင်နိုင်သူလို့ခေါ်တာလုံးလုံးမရနိုင်ပါဘူးလို့ပြောနေတဲ့သူကတကယ်လုံနေတဲ့သူကိုတော့အနှောင့်ယှက်မပေးသင့်ပါဘူးငါဟာပြည့်စုံစရာမလိုဘူးဆိုတာငါနားလည်လိုက်ပါဘူးငါလုပ်ကြည့်ရမယ်ရှုပ်ထွေးတာတွေမပြည့်စုံတာတွေကိုခံစားကြည့်ရမယ်ဒါမှငါရဲ့ဘဝခီးစဉ်ကလှပလာမှာမင်းအခုစဉ်းစားနေတာတွေကမင်းလူချင်းတာတွေကိုဆွဲဆောင်နေတာပါမတူညီတဲ့ရလက်ကိုလူချင်းဘလို့ခံစားနေသလဲဆိုတာကိုစဉ်းစားရမယ်ဘာတွေစဉ်းစားနေသလဲဆိုတာကိုနားလည်ရမယ်ကိုစဉ်းစားတာကိုခံစားတာကိုရတာပဲဒါကတော့ကျွန်တော်ရဲ့လူငယ်တွေနဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆူရူးတွေပဲဖြစ်ပါတယ်။ကပ္ပကျော်ပုံပုံကြီးတွေရဲ့ဆူရူးတွေပဲဖြစ်ပါတယ်။ကျွန်တော်ရဲ့လူငယ်နဲ့ကျွန်တော်ရဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်ချမ်းချမ်းသာသာနဲ့ဖြတ်သန်းနိုင်ပြီးတော့အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်။ကျွန်တော်ကတော့ကိုညံလေးအောင်ပါခင်ဗျာ။